Okay, TBH Labs ကနေ use သွားတယ် Facebook သုံးဘူးတဲ့သူဆိုလို့ရှိရင်အခုချိန်မှာ sponsor post ဆိုတဲ့ဟာကိုတနေရာမဟုတ်တနေရာမှာမြင်ဘူးကြမှာပါ Facebook မှာကိုမကြိုက်တဲ့ကြော်ညာပဲဖြစ်ဖြစ်ကိုနဲ့မသက်ဆိုင်တဲ့ကြော်ညာတွေပဲဖြစ်ဖြစ်တက်လာတာတွေ့ဘူးကြလိမ့်မယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်တာလဲမမြင်ရအောင်ဘယ်လိုလုပ်မလဲအဲ့ဒါကိုကြော်ညာလေးပြီးရင်ပြောပြမယ် Oppo 76အားသွင်းမြန်ဆန်အသုံးခံ Okay ဆိုတော့ကြော်ညာတွေတက်လာတယ်ဆိုတာက Facebook ကပြလို့ကြီးပဲတက်လာတာတော့မဟုတ်ဘူးဆိုလိုချင်တာက Facebook ကပြချင်လို့ပြတာမဟုတ်ကြော်ညာကိုတင်တဲ့သူကဘသူ့ကိုမြင်စေချင်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့ Facebook ကရွေးပြီးတော့ပြတာဒါပေမဲ့အဲ့ဒါတွေကိုမပြောခင်ကိုမကြိုက်တဲ့ကြော်ညာတွေကိုနဲ့မဆိုင်တဲ့ကြော်ညာတွေရှိမယ်ဆိုရင်ဘယ်လိုဖြောက်ရလဲဆိုတော့အရင်ပြောပြမယ်ဆိုတော့ထားပါတော့ဒီမှာကြော်ညာတစ်ခုရှိတယ်ဒါက golf နဲ့ပတ်သက်တဲ့ app တစ်ခုပေါ့နော်ကိုက golf လည်းမရိုက်ဘူးဆိုတော့ golf ရိုက်တာကိုလည်းစိတ်မဝင်စားဘူးဆိုတော့ဒီ app ကိုလည်းစိတ်မဝင်စားဘူးမြင်လည်းမမြင်ချင်ဘူးဆိုတော့ပထမလုပ်လို့ရတဲ့နီလန်တလန်တော့ကြော်သွားလို့ရတယ်ဒါပေမဲ့ခဏခဏမြင်လာပြီနည်းနည်းမြင်ကြလောက်အောင်ဖြစ်လာပြီဆိုလို့ရှိရင်ဒီ S ကိုဖျောက်ရှင်လာလိမ့်မယ်အဲဒါဆိုလို့ရှိရင်ထောက်မှာရှိတဲ့ menu ကိုနှိပ်လိုက်ပြီးရင်အဲ့ဒီမှာ option တွေမြင်ရလိမ့်မယ်ဆိုတော့ဒီကြော်ညာကိုပဲ hide ပဲလုပ်မလား hide ပဲလုပ်တယ်ဆိုတာကမမြင်အောင်ဖျောက်လိုက်တာပဲပေါ့နော်ဒါမှမဟုတ် report လုပ်မလားအဲ့ဒါရွေးလို့ရတယ် hide နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီကြော်ညာကိုနောက်ထပ်မြင်ရတော့မှာမဟုတ်ဘူးဒါကဘယ်လိုနေရာမျိုးတွေမှာအသုံးဝင်လဲဆိုတော့ဒီကြော်ညာတစ်ခုကိုထက်ခါမြင်နေရလို့ပဲဖြစ်ဖြစ်ကြော်ညာတွေကပစ္စည်းကကိုဝယ်ပြီးသားဖြစ်နေလို့ပဲဖြစ်ဖြစ်မမြင်ချင်တဲ့အခါမျိုးတွေအဲ့ဒါမျိုးတွေမှာသုံးလို့ရတယ်အဲ့လိုအချိန်တွေမျိုးတွေမှာဆိုရင်တော့ရှင်းတယ်ကိုက height ဆိုတာပဲနှိပ်ပေးလိုက်ရုံနဲ့ဘာမှထပ်ပြီးတော့လုပ်စရာမလိုဘူးဒီကြော်ညာကိုနောက်ထပ်တစ်ခါလုံးဝထပ်ပြီးမမြင်ရတော့ဘူးဒါကအလွယ်ဆုံးနဲ့အမြန်ဆုံးအချက်ပါနောက်တစ်မျိုးကတော့ why am I seeing this ad ဆိုတဲ့ဟာလေးကိုနှိပ်ကြည့်လိုက်ဒီအောက်နားမှာရှိတဲ့ hide all ads from this advertiser ဆိုတာလေးတွေ့လိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့ဒီကြော်ညာရှင်စီကနေပြီးတော့ကြော်ညာထပ်မတွေ့ရတော့ဘူးဘယ်လိုကြော်ညာမျိုးပဲလုပ်ပေါ့နော်ဒါက page တစ်ခုတည်းအတွက်ဒီ page ကကြော်ညာမှန်သမျှလုံးဝမမြင်ချင်ဘူးဆိုရင်အလုပ်ဖြစ်တယ် page တွေအများကြီးအားတချို့သောကြော်ညာတွေကိုမမြင်ချင်ဘူးဆိုလို့ရှိရင်ဒီတက်ပိုအသေးစိတ်ဖို့လိုတယ်ဒီတော့ဒီ why am I seeing this ad ဆိုတဲ့ဟာကိုသိထားဖို့လိုတယ်အဲ့ဒါကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကြော်ညာကကိုယ့်စီမှာဘာဖြစ်လို့လာပေါ်နေတာလဲဆိုတာကိုသိရမယ်ပြီးတော့ဒီစာမျက်နှာတစ်ခုလုံးကအရေးကြီးတယ်ဆိုတော့ဒီအကြောင်းရင်းတွေကကြော်ညာတစ်ခုကိုယ့်စီကိုလာပြရတဲ့အကြောင်းရင်းတွေကိုပဲသူစုပြီးရေးပေးထားတာကိုကဒါနဲ့ပတ်သက်ပြီးတော့စလုံးတစ်ခုခုနဲ့ Facebook မှာရှာမိလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့စိတ်ဝင်စားမှုတွေအပေါ်မှာပဲဖြစ်ဖြစ်အသက်အရာပဲဖြစ်ဖြစ်ဂျာမဂျန်ဒါအရာပဲဖြစ်ဖြစ်ကြော်ညာလာပေါ်နေတတ်တယ်ထားပါတော့ကိုက golf နဲ့ပတ်သက်တာကိုရှာမိတယ်ရှာဘူးတယ်ဆိုလို့ရှိရင် Facebook ကအဲ့ဒါကိုမှတ်ထားတယ်ဒီငနေသား golf ရိုက်တယ်တဲ့ဆိုပြီးတော့ကိုစိတ်ဝင်စားတဲ့ပိုင်းဆိုပြီးတော့ Facebook ကမှတ်ထားလိုက်တယ်ကိုက golf ရိုက်တာတို့ iPhone တွေတို့နိုင်တွေတို့စိတ်ဝင်စားတယ်ဆိုတာကိုဒီ Facebook ကနေတဖြည်းဖြည်းနဲ့မှတ်ထားလိုက်တယ်သူမှတ်ထားတဲ့ဟာလည်းစိတ်ရင်းနဲ့ရှိတယ်ဆိုတော့ तू မှတ်ထားပြီးတဲ့အထက်မှာကိုတကယ်စိတ်မဝင်စားတာတွေပါလာနိုင်တယ်ဥပမာဖြင့် golf ဆိုတော့ကိုယ့်ရဲ့စိတ်ဝင်စားမှုတွေကဘယ်အချက်ကြောင့်ဒီကြော်ညာကိုမြင်နေရတာလဲဆိုတာကိုဒီမှာကြည့်လို့ရတယ်ဆိုတော့ဒီကြော်ညာမှာဆိုလို့ရှိရင် iPhone ရယ် golf ရယ် Apple Watch ရယ်အဲ့ဒါကိုစိတ်ဝင်စားတဲ့သူတွေကိုပြပေးမယ်ဆိုတာပါတယ်ဒီမှာဘာဖြစ်လဲဆိုတော့ကိုက iPhone တွေ Apple Watch တွေကိုစိတ်ဝင်စားတယ်ဆိုတာတော့မှန်တယ်ဒါပေမဲ့ golf ရိုက်တာကတော့စိတ်မဝင်စားဘူးလေဆိုတော့အဲ့ဒါဆိုလို့ရှိရင် golf ဆိုတာကိုဘေးကနေပြီးတော့ remove နှိပ်ပြီးတော့ဖယ်လိုက်လို့ရတယ်ဒီနေရာမှာကိုကတစ်ခုခုကိုမှားနှိပ်မိလို့ဒါမှမဟုတ်စိတ်ပြောင်းသွားတာအဲ့ဆိုရင်လည်းတိတ်ကြတော့ကိစ္စမရှိဘူး remove နှိပ်ပြီးသွားလို့ရှိရင် undo ပြန်လုပ်လို့ရတဲ့ဟာပေါ်လာလိမ့်မယ်ဆိုတော့တကယ်လို့ golf ကိုဖယ်လိုက်ပြီဆိုလို့ရှိရင်နောက်တစ်ခါကိုယ့်စီကို golf ရိုက်တာနဲ့ပတ်သက်ပြီးတော့ကြော်ညာတွေပေါ်လာဖို့ဆိုတာနည်းသွားပြီတတိတိကတော့လွယ်လွယ်လေးပဲဒီထက်ပိုပြီးတော့အသေးစိတ်ချင်တယ်အချိန်ပေးချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့စိတ်ဝင်စားတဲ့ဟာတွေကို Facebook ကမှတ်ပေးထားတဲ့စီးရင်းလိုက်ကြီးအဲ့ဒါကြီးကိုကဝင်ပြင်လို့ရတယ်ဆိုတော့ဒီ menu ထဲမှာပဲအောက်မှာ review all your interest ဆိုတဲ့ဟာလေးပါတယ်အဲ့ဒါကိုနှိပ်လိုက်လို့ရှိရင်ကိုယ့်ရဲ့ interest list ကြီးတစ်ခုလုံးကြာလာလိမ့်မယ်အဲ့မှာကိုတကယ်စိတ်မဝင်စားတဲ့ဟာတွေအများကြီးပါနေမှသိကြတယ်အဲ့ဒါတွေကိုတစ်ခုချင်းစီလိုက်ပြင်လို့ရတယ်ပြင်ဖို့လည်းအကြံပေးတယ်ပေါ့နော်တစ်ခုချင်းစီအချိန်ပေးပြီးနည်းနည်းချင်းစီလိုက်ဖြတ်လိုက်အဲ့ဆိုလို့ရှိရင်ကိုနဲ့မဆိုင်တဲ့ကြော်ညာတွေကိုစိတ်မဝင်စားတဲ့ကြော်ညာတွေတက်လာဖို့ကတော်တော်ကြီးနည်းသွားလိမ့်မယ်ဥပမာ online လောင်းကစားတို့ဘောလုံးပွဲလောင်းတာတို့လှေလော်တာတို့ကိုတကယ်စိတ်ဝင်စားမဲ့ဟာမျိုးတွေအများကြီးပါတယ်စိတ်ဝင်စားတယ်ထားအောင်ကိုမမြင်ချင်ဘူးဆိုလို့ရှိရင်လည်းဒီမှာဖြတ်လိုက်လို့ရတာပေါ့နော်ဟုတ်တယ်ကိုကတော့တကယ်တော့စိတ်ဝင်စားတယ်ဒါပေမဲ့ဒါနဲ့ပတ်သက်တဲ့ကြော်ညာမမြင်ချင်ဘူးဝယ်မိမှာဆိုလို့ဆိုရင်ဒီမှာလာဖြတ်ထားလို့ရတယ်အဲ့လိုများလုပ်လိုက်မယ်ဆိုလို့ရှိရင် Facebook သုံးတဲ့ကာလတစ်လျှောက်ကြော်ညာတွေမြင်နေရမယ်အတူတူပေါ့နော်ကြော်ညာကလုံးဝမမြင်ချင်လို့မရဘူးမြင်ကိုမြင်ရမယ်ဆိုရင်လည်းကိုကြိုက်တဲ့ကြော်ညာပဲမြင်ရမယ်ဆိုတော့ပို့ပြီးတော့ experience တွေကောင်းတာပေါ့အဲ့ဒါမှပစ္စည်းတွေပဲညာဝယ်မယ်ကိုသိချင်တာသိရဖို့ promotion တွေ discount တွေအဲ့ဒါတွေမြင်ရဖို့ဆိုတာပို့ပြီးတော့ဖြစ်နိုင်ခြေရှိလာမယ်ပေါ့နော်
ဆိုတော့ဒီ CN ထဲမှာကိုဖြတ်ထားတာတွေကိုလည်းကြည့်လို့ရတယ်မှားဖြတ်ထားလို့ပြန်ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်း list ရှိတယ်အဲ့ဒါနဲ့ remove interest ဆိုတဲ့ list ထဲကနေပြီးတော့ပြန်သွားယူရမယ်ပေါ့နော်ဆိုတော့ဒါကတော့ interest နဲ့ပတ်သက်ပြီးတော့ကိုလုပ်လို့ရတဲ့အတိုင်းဒါတော့တလောက်ပါပဲ hide all ads from this page ပေါ့နော်အဲ့ဒါတွေကိုလည်းပြန်ရှာလို့ရတယ်အဲ့ဒါကတော့ခုနအပြင်က setting ထဲမှာပြန်သွားလုပ်ရမှာပေါ့နော်ဒီ menu တွေကဟာအောက်ဆုံးတစ်ခု make changes to your ads preference ဆိုတဲ့ဟာအဲ့ထက်ကိုဝင်လိုက်လို့ရှိရင်ကိုလက်တလုံးမြင်ထားရတဲ့ကြော်ညာ page တွေရှိမယ်အောက်မှာကို hide ထားတဲ့ကြော်ညာတွေလည်းဝင်ကြည့်လို့ရအောင်ထည့်ပေးထားတယ်ဆိုတော့ဒီတဲ့ကိုပြန်ဝင်ပြီးတော့လည်း undo လုပ်ပြီးတော့ဒီ hide ထားတာတွေကိုပြန်ပြီးတော့ဖြည့်ပေးလို့ရတယ်ဆိုတော့ကြော်ညာတွေနဲ့ပတ်သက်ပြီးတော့ကိုနဲ့ control လုပ်လို့ရတဲ့ဟာတော်တော်များပါတယ်မမြင်ချင်လို့ပဲမရတာလုံးဝမမြင်ချင်လို့မရတာမမြင်ချင်တဲ့ကြော်ညာအမျိုးအစားကိုအပြီးဖြတ်လိုက်လို့ရတယ်ပြီးတော့နောက်ဆုံးဖြည့်ဆွဲပြီးတော့တခုပြောချင်တာကသူ့မှာ edge topic ဆိုတဲ့ဟာလေးရှိတယ်အဲ့ဒါကခုန screen ရဲ့အပေါ်မှာပါတာဆိုတော့ဒါကိုနှိပ်လိုက်မယ်ဆိုရင်ကြော်ညာနဲ့ပတ်သက်တဲ့ topics တချို့ကျလာလိမ့်မယ်ဒီထဲမှာကိုမမြင်ချင်တဲ့ topics တွေပါတယ်ဆိုလို့ရှိရင် seamless ကိုနှိပ်ပေးထားလိုက်လို့လည်းရတယ်ဥပမာအရင်နဲ့ပတ်သက်တဲ့ကြော်ညာဘာညာတိတ်မမြင်ချင်ဘူးအဲ့မှာတော့ပြင်လို့ရတယ်ဆိုတော့ဒါကိုဘယ်လိုကင်တွေရမလဲဆိုတာကိုသိပြီဆိုလို့ရှိရင်ကြော်ညာတွေဘယ်လိုအလုပ်လုပ်လဲဆိုတာကိုနည်းနည်းလေးရှင်းပြမယ် Facebook မှာကြော်ညာတစ်ခုတက်လာတယ်ကြော်ညာကိုယ့်စီကိုရောက်လာတယ်ဆိုတာကရိုးရိုးရှင်းရှင်းရောက်လာတာမဟုတ်ဘူးကြော်ညာတိုင်းနီးပါးမှာသူတို့ဥတီထားတဲ့လူအုပ်စုတွေရှိတယ်ဥပမာကားနဲ့ပတ်သက်တဲ့အစိတ်အပိုင်းတို့ကွန်ပျူတာတို့ gaming နဲ့ပတ်သက်တဲ့ကြော်ညာမျိုးတို့ဆိုလို့ရှိရင် main ကလေးတွေထက်ယောက်ျားလေးတွေကိုပို့ပြီးတော့ဦးစားပေးခိုင်းတာမျိုးပြီးခုနကပြောတဲ့အတိုင်းပဲ interest သူစိတ်ဝင်စားတဲ့ဟာတို့ဘာတို့ကိုလည်းမူတည်ပြီးတော့သတ်မှတ်ပေးလို့ရတယ်လူတစ်ယောက်နဲ့တစ်ယောက်နဲ့ကြော်ညာမြင်ရတဲ့ပုံစံချင်းဟာတူမှာမဟုတ်ဘူးကားစိတ်ဝင်စားတဲ့သူဆိုလို့ရှိရင်ကားအယောင်ဝယ်ကားအပူပစ္စည်းကားအပြင်ဆိုင်ကားအသုံးဆောင်ကားရည်မွေးအစုံတော့ကားနဲ့ပတ်သက်တဲ့ကြော်ညာမှန်သမျှကိုယ်စီမှာပေါ်လာဖို့ကများတယ်ပြီးတော့ကိုနေထိုင်တဲ့နေရာဒေသပတ်ဝန်းကျင်အဲ့ဒါတွေနဲ့လည်းဆိုင်သေးတယ်ကိုကရန်ကုန်မှာဆိုလို့ရှိရင်ရန်ကုန်ကလူတွေအကုန်လုံးမြင်အောင်လုပ်ထားတဲ့ကြော်ညာမျိုးတွေကကိုယ်စီမှာလာပေါ်နိုင်တယ်ဒါပါတော့မန္တလေးက restaurant ကကြော်ညာကိုရန်ကုန်ကလူကမြင်နေရပြီဆိုရင်တော့အဲ့ဒါမန္တလေးက restaurant ကြော်ညာကင်တဲ့သူကတခုခုမှားနေပြီ okay ဆိုတော့ကြော်ညာတွေနဲ့ပတ်သက်လို့အတိုင်းတာတစ်ခုအထိသဘောပေါက်သွားကြပြီလို့ထင်တယ် Facebook ပေါ်ကပေါက်ကရကြော်ညာတွေနဲ့ဘယ်လိုအတွေ့အကြုံမျိုးတွေရှိလဲခင်ဗျားတို့ရဲ့အမြင်ကိုလည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံပြီးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့